ဒါလေးကကျမစိုက်ထားတဲ့ပုစီနာပင်လေးပါဒါလေးကမုံညင်းရွက်လေးပါကျမဆိုမုံညင်းလို့မျိုးပေါ့ဒီရွက်လေးကတော့ဘာရွက်လဲတော့မသိဘူးဒါပေမဲ့သူကအဲ့ဒါလေးကိုဝါသားလေးနဲ့ကြော်စားတယ်မျက်စိအားကောင်းနေတယ်ဒီရွက်လေးဒီမှာကတော့ငရုတ်ပင်လေးထွက်လာပါပြီငရုတ်ပြီးစိမ့်ပင်လေးပါဒါတော့ချင်းပင်ပေါ့ချင်းဒီမှာကဘန်ကောက်ငနန်းပင်လေးပါဒီမှာလေအများကြီးလေးတွေ့တာဒီပင်လေးပွားထားတာပုစီနံလေးတွေတော့ဒါကတော့ပဲပင်ပါပဲပင်လေးပါဒါပဲပင်ဒါလေး